လေးမြို့ချောင်းဤတွေးစွန်းနေသောမော်ဝင်ည9 နာရီအကင်မထွက်ရရခိုင်ပြည်ရဲ့ရှေးဟောင်းမြေလေးမြို့မြင်းဝိုင်းရဲ့အမောင်တို့ထဲမှာကဘာကမတိသေးတဲ့ကြောက်စရာကောင်းတဲ့စီကံတစ်ခုရှိခဲ့ပါတယ်။အဲ့ဒါကတော့ညနေ9 နာရီကျိန်စာပါပဲ။နေဝင်ရီရော9 နာရီထိုးတာနဲ့လေးမြို့ချောင်းဘေးကရွာတွေဟာတုတ်တန်တစပြင်းလို့တိတ်ဆိတ်သွားရတယ်။အိမ်တိုင်းမီးမဖွင့်ရစကားမပြောရထမင်းအိုးတန်ခွက်တန်တော်မထွက်ရဘူး။နေမဝင်ခင်4 နာရီကလေးကထမင်းကိုကြိုစားထားရတယ်။တကယ်လို့9 နာရီကျော်လို့မှထမင်းစားမိရင်တင်စားနေတာဟာထမင်းမဟုတ်ပဲတင့်ကိုယ်တဲကိုတက်စေတကောင်ဖိတ်ခေါ်လိုက်တာနဲ့အတူတူပါပဲဒီမီဟာအထက်လန်းအောက်လန်းပညာရက်တွေထွန်းကားခဲ့တဲ့မော်နေမီပါဒီမှာတော့အချစ်ဆိုတာလေကြောက်စရာအမုန်းဆိုတာလေတေလောက်အောင်ပြင်းထန်ပါတယ်တစုံတယောက်ကိုချစ်မိရင်လေအင်းအိုင်လက်ဖွဲ့တွေနဲ့ပြူစားပြီးကိုနိုင်ရောက်အောင်ဆွဲခေါ်တတ်ကြသလိုမုန်းပြီဆိုရင်လေအနဲ့ထိုပန်းနဲ့ပေါက်တဲ့အောက်လန်းနီးတွေနဲ့လူတယောက်ကိုအစပြောက်အောင်လှုပ်နိုင်ကြပါတယ်ဒီဒေတာမှာရန်ညိုးမထားမိဖို့တဲ့မေတ္တာအမားမထားမိဖို့ကပိုအရေးကြီးပါတယ်ဒီမြေမှာအောက်လန်းဆရာတချို့ဟာတက်စီမှင်စာတွေကိုကိုယ်တိုင်မွေးမြူပြီးခိုင်းစေတတ်ကြပါတယ်ညနေ9 နာရီမှာအိမ်ထဲအောက်နေရတဲ့အကြောင်းရင်းကလည်းအဲ့ဒီအောက်လန်းဆရာတွေလွှတ်လိုက်တဲ့အစီကံတက်စီတွေနဲ့မဆုံမိစေဖို့အထက်ပါပဲအဆိုးရွားဆုံးကတော့အဲ့ဒီဆရာတွေရဲ့ကိုကျင့်တရားပါပဲတချို့သောအစွန်းရဲ့အောက်လန်းဆရာတွေဟာသူတို့ရဲ့ခြေဘဝမှာဖျားပုံတော်တွေကိုတမင်တကာထိုးနှံထားတတ်ကြပါတယ်ဒါဟာသူတို့ရဲ့စော်ကားမှုကိုပြသပါဖြစ်တယ်လို့သူတို့ရဲ့မော်အစွမ်းကိုပိုပြင်းထန်အောင်လှုပ်ဆောင်ကြတာပါလေးမြို့ချောင်းတစ်ချုပ်ကအဲ့ဒီလိုအောက်လန်းဆရာတွေရဲ့အိမ်ရှိကဖြတ်သွားရင်ရောင်လို့တောင်သူတို့အိမ်ဘက်ကိုမျက်နှာလှဲ့မကြည့်မိဖို့တတိထားရပါတယ်တကယ်လို့တင်ကစူးစမ်းခြင်းစိတ်နဲ့လှဲ့ကြည့်မိရင်ဒါမှမဟုတ်သူတို့နဲ့မျက်လုံးချင်းစုံမိရင်အဲ့ဒီညဟာတင့်ဘဝရဲ့နောက်ဆုံးညဖြတ်သွားနိုင်ပါတယ်သူတို့ဟာအကြည့်တစ်ချက်နဲ့တင်လူတစ်ယောက်ကိုယူသွားအောင်ဒါမှမဟုတ်အိပ်ရတဲ့လဲသွားအောင်ဖြူစားနိုင်စွမ်းရှိကြပါတယ်ဒါကြောင့်လေးမျိုးသားတွေဟာအဲ့ဒီအိမ်တွေနားရောက်ရင်ခေါင်းငုံပြီးအမြန်ဆုံးဖြတ်ကျော်သွားကြတာပါတခါကဒီစည်းကမ်းကိုမယုံကြည်တဲ့လူစိမ်းတစ်ယောက်ဟာညနေ9 နာရီနောက်ပိုင်းမှာစာလောင်လွန်းလို့ထမင်းအိုးကိုဖွင့်မိခဲ့တယ်အိုးတန်ထက်သွားတဲ့ခဏမှပဲလေထုထမှာပုတ်စော်နံလာပြီးအိမ်ခေါင်လူပေါ်ကနေကြီးမားတဲ့အရိပ်မဲကြီးတစ်ခုဆင်းလာခဲ့တယ်သူစားနေတဲ့ထမင်းလုပ်တွေဟာသွေးတွေအဖြစ်ပြောင်းလဲသွားပြီးသူ့ရဲ့မျက်လုံးတွေဟာလည်းတဖြည်းဖြည်းหนีရဲလာခဲ့တယ်ဒါဟာတဆေဝင်စားခြင်းရဲ့အစပါတယ်တရွာလုံးကအောက်လန်းဆရာတွေရဲ့မန်တန်တန်တွေကြားမှာသူဟာလူသားမဟုတ်တော့တဲ့တရဝါအဖြစ်ပြောင်းလဲသွားခဲ့ရပါတယ်လေးမြို့ချောင်းရဲ့ဒလေတွေဟာအခုခေတ်မှာတန်တားကြီးလိုဖြစ်နေပြီမြဲအဲ့ဒီမြေပေါ်မှာရှိနေတဲ့စွမ်းအားတွေကတော့ပျောက်ကွယ်မသွားသေးပါဘူးရှေးဘိုးဘွားတွေရဲ့အသက်ပညာတွေဟာယနေ့ထက်တန်တိတ်တိတ်ဆိတ်ရှိနေစေပါအကယ်၍တင်သာလေးမြို့မြို့ဝန်းကိုရောက်ခဲ့ရင်ဒီလိုထူးဆန်းတဲ့ရခိုင်သမိုင်းကြောင်းတွေကိုတင်ရောကြားဖို့ပါသလားတင်တို့စီမှာရောဒီလိုကြောက်စရာကောင်းတဲ့ဒေသန်ဒရက်ဒလိလေးရှိသလားကောမန့်မှာပြောပြခဲ့ပါအခုလိုမော်ဆန်တဲ့ဇလန်းတွေကိုကြိုက်နှစ်သက်ရင် share ပေးဖို့မမေ့ပါနဲ့ဦးကျွန်တော်အာနာဝါပါ